Ethiopia လေကြောင်းလမ်းပိုင် Boring 737 MAX ပြတ်ကျခြင်းနှစ်ပတ်လည်အခမ်းအနားကို MAX လ10ရက်နေ့ကမြို့တော် Addis Ababa မှာပြုလုပ်ခဲ့ပါတယ်။လေယာဉ်ပြတ်ကျအောင်မှာပါဝင်သူတွေရဲ့မိသားစုဝင်တွေကဝန်ထမ်းချင်းထိမ့်မဲ့ဖျောင်းနိုင်မိညီပြီးတော့ပန်းစီချခဲ့ပါတယ်။မိသားစုဝင်တူဖြစ်တဲ့ Hugo Dobeso သူကဒီခမ်းအနားဟာလေယာဉ်ပြတ်ကျတဲ့နေ့ကိုပြန်သက်သွင်းတယ်လို့ခံစားရတယ်လို့ပြောခဲ့ပါတယ်။ Hugo Dobeso ဟာလေယာဉ်ပြတ်ကျပြီးတဲ့နောက်ဘောရင်ကုမ္ပဏီကိုပထမဆုံးတရားစွဲရဲ့မိသားစုဝင်လည်းဖြစ်ပါတယ်။လေရင်ပြတ်ကျမှုမှာသူဟာခင်မုန်းဖြစ်သူကိုဆုံးရှုံးခဲ့ရပြီးတော့သူတို့မှာတာသမီ3ယောက်ရှိပါတယ်။2019ခုနှစ်ကအီသီယိုးပီးယားနိုင်ငံမြို့တော်အဒက်ဘာဘာလေဆိပ်ကနေပြန်တက်ခဲ့တဲ့ဘောရင် 737 MAX လေရင်ဟာပြန်တက်ပြီးတော့6မိနစ်အကြာမှာယာကင်းတစ်ခုလည်းပြတ်ကျခဲ့ပါတယ်။အဲ့ဒီလိုပြတ်ကျခဲ့တဲ့အတွက်လေရင်ပေါ်လိုက်ပါလာသူ159ယောက်စလုံးတည်ဆုံးခဲ့ရပါတယ်2018အော်ဒိုဝါလာတို့ကလည်းအင်ဒိုနီးရှားလေကြောင်းလိုင်းပိုင်ဘိုရင် 737 MAX လေပြတ်ကျပြီးတော့လိုက်ပါလာသူ189ယောက်လုံးတည်ဆုံးခဲ့ရပါတယ်အဲ့ဒီကတည်းကဆလို့ဘိုရင်ကုမ္ပဏီရဲ့အကြောင်းအရာဆုံးလေယာဉ်မျိုးစားဖြစ်တဲ့ 737 MAX လေတွေကိုမပြန်တမ်းမဲ့ရနာထားတယ်လို့ရိုက်တာသတင်းကဆိုထားပါတယ်ခင်ဗျာ